ဒီကနေ့2015ဒီဇင်ဘာလ18ရက်ညနေ3နာရီချိန်တွင်ညတလာမဟာစီသာသနာရိပ်သာအတွင်းမှာတရားအားထုတ်နေကြတဲ့ယောဂီများမိမိအားထုတ်နေတဲ့အချိန်အနည်းလေးသိရအောင်ဆိုပြီးတော့ဉာဏ်စဉ်ရဲ့သဘောတဘာဝလေးတွေပြောပြမယ်ဉာဏ်စဉ်ရဲ့သဘောတဘာဝကတော့သူကဉာဏ်စဉ်တက်တယ်ဆိုတာအာလုံးနားလည်ထားရမှာကဉာဏ်ကသူ့အတူစင်ပြီးတက်သွားတာကိုဉာဏ်စဉ်တက်တယ်လို့ခေါ်တယ်ဉာဏ်စဉ်တက်တဲ့အခါမှာဉာဏ်ကအလိုအလျောက်ဖြစ်ပေါ်လာရမှာဒါဉာဏ်စဉ်တက်တယ်ဉာဏ်စဉ်တက်တယ်ဆိုတာတခြားဟာတွေဟိုဟာတွေမြင်နေဒါတွေမြင်နေဟိုလိုတွေ့တယ်ဒီလိုတွေ့တယ်ဆိုတာထက်ပေါ့လေကိုယ့်ရဲ့ရှုနေတဲ့ရှုွက်ကိုအတိတိုးတိုးလာတာကိုဉာဏ်စဉ်တက်တယ်လို့ခေါ်တယ်။ဒါဉာဏ်စဉ်တက်တာအမှန်ကအဲ့ဒီလိုကိုယ့်ရဲ့ရှုွက်ကိုပို့ပို့ပြီးသိလာတယ်အတိတွေတိုးတိုးလာတယ်တိုးပြီးတော့သိလာတယ်ပို့ပြီးတော့သဘောပေါက်လာတယ်မိမိရှုနေတဲ့ရှုွက်အာယုံနဲ့ရှုတဲ့စိတ်နှစ်ခုလုံးပေါ်မှာသဘောပေါက်လာတယ်သူကရှုွက်ဆိုတဲ့အာယုံကိုလည်းအတိတ်ကတိုးလာတာသူနဲ့ပတ်သက်ပြီးတော့ရှုနေတဲ့အာယုံဘက်ကိုကြည့်လိုက်လည်းပဲအတိတ်ကတိုးတိုးလာတယ်ရက်မနေဘူးတဲ့အဲ့လိုအတိတ်တိုးလာတာကိုပဲဉာဏ်စဉ်တက်တယ်လို့ဒီလိုခေါ်တယ်သူကအဲ့ဒါမှဉာဏ်စဉ်တက်တာအစ်စ်ဖြစ်တာပေါ့အဲ့လိုမှမဟုတ်ပဲဇာဘူးနာဝရင်းနဲ့ဒါပိဒါဒါပိဒါဆိုပြီးတော့ကိုယ့်ကိုလှုပ်ယူရင်တော့ယောဂီစဉ်နဲ့ဉာဏ်စဉ်လို့ခေါ်တယ်ယောဂီကကိုယ့်ကိုစဉ်ထားတဲ့ဉာဏ်စဉ်မျိုးကြတော့မှန်ကြမှမှန်မှာပေါ့ယောဂီစဉ်နဲ့ဉာဏ်စဉ်ကတော့မှန်ကြမှမှန်ပဲဘာဖြစ်လို့လဲဆိုတော့ကိုယ်ဉာဏ်ကတကယ်ဖြစ်တာမဟုတ်ဘူးလေကိုယ့်ကိုယ်တစ်ခုပြီးတစ်ခုလှုပ်ယူသွားတာလှုပ်ယူတဲ့ဉာဏ်စဉ်ကြီးဖြစ်နေရင်အာကိုလို့မရဘူးအာကိုလို့မထိုက်ဘူးပေါ့အဲ့တော့ယောဂီဉာဏ်စဉ်တက်တယ်ဆိုတာကအတိတိုးလာတာကိုဒါသဘောပေါက်မယ်ဘလို့အတိတိုးလာတယ်လဲဆိုနှစ်ဖက်လုံးဘက်ကအတိတိုးရမယ်ရှုွက်ဖြစ်တဲ့အာယုံကိုသိမှုလဲတိုးရမယ်အရှုဉဏ်လို့ခေါ်တဲ့ရှုတဲ့ဘက်ရှုတဲ့စိတ်ဘက်ကလည်းပဲအတိတွေတိုးတိုးပြီးသိလာရမယ်အဲ့လိုတိုးတိုးပြီးသိလာတယ်ဆိုဉာဏ်စဉ်နေတက်လာတယ်လို့ဒီလိုခေါ်တာပေါ့အဲ့ဒါကိုအတိတိုးရင်ဉာဏ်စဉ်တက်တယ်လို့မှတ်ပါဟိုလိုမြင်မှဒီလိုမြင်မှဆိုတာမျိုးကိုအဲ့ဒီနောက်ကိုမလိုက်စေချင်ဘူးအဲ့တော့လိုက်ရင်လိုက်ရင်နဲ့ကိုယ်အတိမှန်ကအတိမှန်အမှန်တိုင်းမြင်တဲ့အတိတွေအတိမှန်အမြင်မှန်နေပျောက်သွားတတ်တယ်အဲ့ဒါသတိထားရတယ်ပေါ့တော်တော်လေးသတိထားဖို့ကောင်းတယ်အဲ့တော့အတိတရားမှန်အတိမှန်အမြင်မှန်ဉာဏ်အမှန်ကိုသာယူရမယ်ယူရမယ်အဲ့လိုယူရမယ်ဥပမာကြည့်တည်းပထမဦးဆုံးဉာဏ်ဆိုရင်ယုံဉာဏ်ပိုင်းခြားသိမြင်မှုနာမရူပပရိစေဒဉာဏ်ဆိုတော့ပထမအဦးဆုံးရှုမှတ်တော့ရှုနေတာလဲငါပဲရှုွက်ကလည်းငါပဲလို့တပေါင်းနဲ့ဖြစ်နေတာဟာမဟုတ်ဘူးတီးခြားစီအလုံးလုံးနေကြတာလို့စိတ်ကတိသွားတယ်တီးခြားစီအလုံးလုံးနေကြတာရှုွက်နဲ့ရှုဉာဏ်ကတီးခြားစီပါပေါင်းနေတာမဟုတ်ဘူးပထမရှုစားတော့ငါကြီးပဲဖြစ်နေတဲ့ခုလုံးကမဟုတ်ဘူးသူတီးတန့်စီတီးတန့်စီအလုံးလုံးနေကြတာလို့ကိုကဒီလိုသိသွားတာပေါ့ယောဂီတွေကဇာဘူးနာဝလည်းရှိထားတော့အဲ့ဇာဘူးနာဝသိယုံများနဲ့ပဲနာမရူပပရိစေဒဉာဏ်ယုံနဲ့ပိုင်းခြားသိမြင်ပြီလို့ဒီလိုထင်တာပေါ့လေဘာမှမလုပ်ရသေးပဲနဲ့ယုံနဲ့ပိုင်းခြားသိမြင်လို့ပဲရမယ်သူကဉာဏ်လို့ပြောတာဟုတ်စကလုံးဟာလေဉာဏ်စဉ်ဉာဏ်လို့ပြောတော့ဉာဏ်ဆိုတာမိမိဉာဏ်ထဲမှာတကယ်သိမြင်မှုဟာအရေးကြီးတာပေါ့သူများပြောလို့အခုပဲ
Na thong biro tiyani na thong biro o twa jen na ga na twa ni hanga yo na ne yo so ke kwe bi na yo che chen kwe twa la be so be phit nai mle da ba ma ma mlo wa de da a lo a lo lo yin ne ti cha si phit ni de taba wa ko ti twa da ko ma na ma rupa parisita nyan lo de lo kho da de u sa ma yo thwe si chen mu ti au pai nyan ko ตัวไข่ๆมามาลุกขึ้นไปหลู่เลยเตียตัดฉันเนี่ยปกกว่าย่อๆถุยๆตุ้ลอตุ้ลอบามาเตเตกวยๆไม่ตีไม่ชาลุกขึ้นได้หลู่อ่ะแท้ป้ายญาณยောက်เนี่ยแหละไอ้หลู่เว้ยบามาติติจะๆไม่เปล่าနိုင်ไม่ผิดตัดๆปอนามรูปปริสิทธิญาณไม่ตันยีจีดาเว้ยติญาณน่ะติญาณมาไข่มาปุหลู่เลยไข่มาปุหลู่เลยนามรูปปริสิทธิญาณมา ไข่มาบ่รู้เลยสอดิโลชุบแม่เย็นเนี่ยตุ้ยตัดเตะตะบาวะนี่อายชื่อแกบ่ตะคาตรงอ่ะเลยเปล่าแกบาบิเส้นญาณชับเตะตะกายเตี่ยวตะบี้สอคันนากูยิณคู่ป่วยทวาหลุลั่นทวาละตัวตวานี่เตะลุยกจีอ่ะเตี่ยวนอกกะนี่ไล่จีเตะหลัวเตี่ยวหลุดิโลนี้ดิปิญญะเต็มบี้ก็เลยไปเมียนตัดเตะเลยไอ้นี่นามรูปปริสิทธิญาณหลอกมา ปรมัญญังก็ไม่ย่านได้ผู้ป่ะไม่เหมือนได้ผู้ทีนี้เนี่ยอเมียนนี่หาไม่ตั้งสินได้แต่ขนาดတော့ปัญญาย่อๆပြီးတော့လည်းမြင်တတ်သေးတယ်တစ်ခါတလေကြတော့တပီးတော့နှစ်ယောက်ကြီးဖြစ်နေတယ်ဗျာတဲ့ရှုမှတ်နေရင်เนี่ยရှေ့မှာတယောက်နောက်မှာတယောက်နဲ့နှစ်ချင်းဆိုင်ရှုမှတ်နေရတယ်လို့ပဲတယ်လို့လည်းပဲပြောကြတာရှိတယ်ပေါ့လေ အဲ့လိုလည်းပြောကြတာရှိတယ်ဒီလိုနဲ့နှစ်ခုနှစ်ခုကွဲထွက်နေတာကိုလူအများပုံစံအမျိုးမျိုးနဲ့တွေ့ရတယ်တချို့များကြတော့ဘယ်လိုပြောလဲဆိုတော့တပည့်တော်တရားရှိမှတ်နေတဲ့အချိန်မှာတဲ့ကောင်းလေးတယောက်ကတော့ပြောဘူးတဲ့တပည့်တော်ကသီးသန့်အောက်မှာကြောက်ရွံ့ကြီးလိုထိုင်နေတာဗျာတဲ့ကောင်းကင်ဘဝနေပြီးတော့ကြည်နေတာတဲ့တပည့်တော်ကသူကဒီလိုပြောတယ် အောက်မှာလှူရှားတာမှန်သမျှကိုကောင်းကင်ဘဝစောင့်ကြည့်နေတာကောင်းကင်အကြီးနေတော့သူဘာလှုပ်လဲဆိုတော့တပည့်တော်ကသိနေတော့တာပဲတဲ့အဲ့တော့သူကအယုံကြီးလို့ဖြစ်နေတယ်တဲ့ဘာပြောလဲဆိုတော့စက်ရုပ်ပဲကွန်ပျူတာနဲ့တပည့်တော်ကခိုင်းနေတယ်လို့သူလိုက်လှုပ်တယ်လို့ဖြစ်တယ်တဲ့ကလေးကငယ်သေးတော့ရုပ်တွေနဲ့သူကမပြောတတ်ဘူး တပည့်တော်ကွန်ပျူတာခလုတ်လေးတစ်ချက်နေလိုက်သူကလက်ကလေးလှုပ်သွားတယ်တပည့်တော်ခိုင်းရင်သူလက်ကလေးလှုပ်တယ်ခြေလေးလှုပ်တယ်အဲ့လိုတပည့်တော်သဘောပေါက်တယ်တဲ့တပည့်တော်တရားနေကွန်ထရိုးလုပ်နေတယ်ဒီရုပ်ကိုတပည့်တော်ကနောက်ကနေကွန်ထရိုးလုပ်ပေးနေတာဖျားဖောင်းနှံပေးနေမှတ်ဖို့လေတပည့်တော်ကွန်ထရိုးလုပ်ပေးနေတာဆိုတော့သူကနှစ်ချက်လုံးတပြိုင်တည်းတွေ့တဲ့သဘောဖြစ်တာပေါ့လေ နမရူပပရိစ္ဆေဒဉာဏ်လို့ဆိုရဲရုပ်တရားနဲ့တရားတွေကိုပိုင်းခြားသိမြင်တာကိုလေသိသွားတဲ့သဘောရှိတယ်ပြီးတော့မှယုတ်ဉာဏ်ရဲ့ပြည့်စရာပရိက္ခဟဉာဏ်အကြောင်းကျိုးဆက်နွယ်ချက်ကိုလေသူသဘောပေါက်သွားတယ်ဒီကခိုင်းလို့ဟိုကလောက်ရတာဆိုတဲ့သဘောစိတ်ကခိုင်းလို့ယုတ်ကလောက်ရတာပါလားအကြောင်းကျိုးဆက်နွယ်ချက်ကိုပါဒီကလေးကသဘောပေါက်သွားတယ် ညာစနေမပြောတတ်ဘူးယုံနဲ့နေသူမပြောတတ်ဘူးသူကကွန်ပျူတာနဲ့နိုင်ပြီးတော့ပြောတယ်ကွန်ထရိုးလုပ်ပြီးတော့မှတပည့်တော်တဲ့အဲ့ဒီစိတ်ယုတ်ကြီးတစ်ခုကိုနောက်ကနေကွန်ထရိုးလုပ်ပေးနေရတယ်လို့ပဲတဲ့တပည့်တော်ခိုင်းမှသူလုပ်လို့ရတာအဲ့လိုတွေ့တယ်တဲ့အဲ့ဒါမှန်သလားတဲ့သူကမေးတယ်သူကဘာပြောလဲဆိုတော့တပည့်တော်တဲ့တပည့်တော်တော်လူငယ်ဆိုစိတ်ကူးရင်ပြီးတော့ဒါမျိုးတွေများဖြစ်နေလား
Anissa took another delivered logic, same when Zara Kalidi stood up. Say when Zara got computer. Computer and then 9 feet or 2 years ago, 10 feet. And I'm hopeful, Yanzi, yet the Bawa de Matilu Lady Lishibari. Daddy Layoki, the letter of Bawa Mopono, the Assiniha, Chuan Chim Pine Nayame, Assembly of Today. Out Pine Nyanga, Emmata Yichibari. Young and Pancha Tim Yemuye, the young and the Kuya set to a Jessimuye, Chang Chu Sessa Nirayeha,
Yau ki nyan de ma shen shen len len chop chop ta da ti ta bu lu re. Eri na ku pai nang chuan chen mi su yin. Chan ne ha ga ima tam yan le. Eri na ku ma pai nang chuan chen mu a ne yin. Chan ne ha ma ni ta te. Ten yan ni ma ni ra po no. Samadana nyan no uriya biya nyan no chan ne ne ni ta te tuwa. The dinanyan da gong gong pine and chuan chim ne boku ha, ten yan yaro, shen yam chet da vio miam yam tete, the yam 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 tete, yam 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 chitabo. Tajamo o bain yangu leve dua, chuan chim pine and bulu vali. Eddie o bain yama chuan chim boo so babchitale. Twa namarupa presidan yan yan sura. Da bi da da ku bi ma da ku di lu twa da do ma ho pu no sait ka im tan nyan ne kha ja ra phya so yin nyan ni a lu pa twa da myu le shi ga bo ta chu ja do di ta nyan go de ye nau ta nyan de ye di lu the na ma ho pu le ta chu ta thai ne yahan na phit twa de so di nyan ni ya ta kha de phit twa da be phya so de je ta minute twin phit chin phit twa ma bo ta sin chin phit ni de lo de lo ma so lo se chin bo Tobom of Pausin Chambu. Tabe menya ama pi de lujado, tenya dene a jai lepsen it at a pop. Ma udiabia manyama jai pseni de lulesile. Namaru babres de danya lakobe a jai pseni de lulesile ave. Pesia pregahanya lako, a jai pseni de lulesile ave. Dikemado, a mumu poli, danyanze, so danya yes, swan ane toada pseti prejao. The coup be my the coup, the yet, the lad, the bad, the little the warm about sage, same beat or twaddle, the little the warm about sage. The nya api de poco, parvinya tushi de poco, the tight end at time with onions and a golden thing, Joan Dwara Valley, Yam Yan Yan in a ball. The night dream yans in the alum pidwara. The tight end dream yans in the alum pidwara, the little shigabe. อันนี้รู้เลยใช่ป่ะเพราะญาณเจเนี่ยตะโบกว่าไอ้หลุตะโบปอกทาไปไอ้တော့คุณน่ะပြောတယ်ญาณอาภิเดหาก็อ๊อกฉิไข่หมดรู้ไข่เนี่ยคําตมตนะญาณหยอดแต่คําอตุ่ยซูฤตุ่ยตัดตาโอ้ตัวอ่ะเสียอัธุเดคําอตุ่ยซูตุ่ยแต่ตมตนะญาณก็เปลี่ยนๆท่านๆตุ่ยได้รู้เลยใช่แกอะเต็นๆตุ่ยได้รู้เลยใช่แกป่ะน่าละจินา เอาหน้าไก่ตาเทราสุดะกูไม่ตุ่ยเจนเนี่ยขณะกูจะพ่อเปลี่ยนหมู่ฤอเปลี่ยนแทนตุ่ยได้สิเลยป่ะตะชุตรอกูเปลี่ยนๆท่านๆตุ่ยได้ตะชุอ่ะแลอแลละตุ่ยได้มีสิเลยป่ะไอ้หลุตุ่ยได้คํามาคุณน่ะก็อาชีกันป่ายเนี่ยปกกูอ่ะจ่อลวาผู้ลวยกูดิอาชีกันไม่ป่ายเนี่ยปกกูจ้ะรออะนี่เนี่ยมาจาเนี่ยตัดดิ อตุ่ยซูฤตุยได้ตัวสึกก็เลยเป็นมันเนี่ยนวลเลียละเด้ไอ้เปลี่ยนเจนเนี่ยสึกที่ปอกละเด้ตัวชื่อเยกูเยเสยเยด้วยมาดาฤอ่ะมันๆญาญญาตุยมันๆไม่ရှိတယ်လို့ဆိုရှေ့ကိုရေဆယ်ရက်လောက်มาดาฤဖြစ်တော့လာပဲပြန်เจนเนี่ยဆိုတဲ့စိတ်တွေတောင်ဖြစ်လာပြီးတော့တရားအပေါ်မှာယုံကြည်မှုကင်းမဲ့လာတတ်တယ် အဲ့လိုညီငွေပြီးတော့ယုံကြည်မှုကင်းမဲ့လာတဲ့ခါကျတော့တရားမလုတ်ချင်တော့မလုတ်ချင်တဲ့ပုဂ္ဂိုလ်တွေဒါတော်တော်လေးအားပေးရတယ်အဲ့ဒီချိန်မျိုးကျတော့ယောဂီဟောင်းနေရာနဲ့အားပေးရတယ်เนาะဆောင်းလျှောက်တဲ့ပုဂ္ဂိုလ်တွေကအားပေးရတယ်ဆရာဖုန်းကြီးကလည်းအားပေးရတယ်မပြန့်အောင်ပေါ့ဒီအတွေ့အစိုးတွေကိုကြော်လွားဖို့လိုပါတယ်တရားဆိုတာ ဒီလိုပါပဲဒီအတွေ့အစိုးတွေကြော်လွားသွားရင်အတွေ့ကောင်းတွေတွေ့အောင်မှာပေါ့တရားဆိုတာတက်လိုက်ကြလိုက်ဒါတဘာဝပဲအဲ့လိုလေးလည်းပဲနားလေအောင်ပြောပြရတယ်အမြဲတမ်းအကောင်းကြီးတွေ့မှာမဟုတ်ဘူးကိုသဘောကြတဲ့ဟာတွေကြီးတွေ့မှာမဟုတ်ဘူးတရားဆိုတာကိုသဘောကြတဲ့ဟာကိုနစ်သက်တဲ့ဟာလည်းတွေ့မယ်ကိုသဘောမကြတဲ့ဟာမနစ်သက်တဲ့ဟာတွေလည်းတွေ့နိုင်တယ် ဘယ်လိုအတွေ့မျိုးဖြစ်ဖြစ်မိမိစိတ်ကမတုံမလုတ်ခံယူတတ်ဖို့လိုပါလေတရားဆိုတာဒါပါပဲဘယ်လိုအာယုံမျိုးမဆိုးမတုံမလုတ်ခံယူတတ်အောင်လေ့ကျင့်တာဟာတရားပဲကောင်းတဲ့အာယုံတွေ့တွေ့ပေါ့မကောင်းတဲ့အာယုံပဲတွေ့တွေ့ပေါ့နော်
กิเลสมาผิดอ๋องสงสัยไหนนะฮะเตียไปเลยโลกจิตได้หนีได้คํามาตัวก้าวในอายุเนี่ยแล้วถุยมาไปไม่ก้าวในอายุเนี่ยแล้วถุยมาไปก้าวในอายุถุยตบอดิจาไม่ก้าวในอายุถุยโทษฤทธิ์ที่อสนะเพศกูเผชาญในผู้อย่างด้วยกูญาณสินเนี่ยได้แตกไล่จาไล่ไปก้าวในอายุถุยเลยเว้ยตัวไม่ตรงลงผู้จินตมุฤเนี่ยไม่ตรงลงผู้ติติใหญ่ๆไปမကောင်းတဲ့အာယုံနဲ့တွေ့လဲမကျေနပ်မှုတွေနဲ့မတုံလောက်ဘူးတည်တည်ငြိမ်ငြိမ်ပဲဘယ်အာယုံတွေ့တွေ့စိတ်ကတည်ငြိမ်မှုဖြစ်လာတယ်ဒါဟာလောကဏ္ဍကိုခံနိုင်တဲ့အတိုင်းဒါပဲပေါ့ဆိုတရားဉာဏ်ဆိုအဲ့ဒီလိုဖြစ်တတ်ပါတယ်ဆိုကိုကသဘောပေါက်တာအာမတနာဉာဏ်ကအိမ်ပြန်ခြင်းနဲ့ပထမဉာဏ်ပဲအမတန်ငြိမ်ငွေ့တယ်တချို့ကတရားလည်းရှုမှတ်လို့မရအောက်ပိုင်းကလည်းမကြည်လေခဲ့ဘူးဆိုရင်မြန်မြန်ကြီးထွက်သွားတာပဲသူကအဲ့ဒီအချိန်မျိုးမှာဆရာကောင်းသမားကောင်းနဲ့မတွေ့ဘူးဆိုရင်လည်းအခက်တွေ့ပြီးပြန်သွားတတ်တယ်ဆရာကောင်းသမားကောင်းတွေကတေချာညွန်ကြားပြတတ်အမယ်ယောဂီဒီချိန်မှာတမျိုးဖြစ်တတ်တယ်မျက်နှာများညိုနေသလားတချို့ဆိုမျက်နှာလေးညိုပြီးတော့ဟိုလူကနွမ်းနွမ်းလျက်လျက်လေးဖြစ်နေတယ်မတက်ကြွဘူးပုံစံကိုကြည့်တာနဲ့ကိုသူကပြန်ကျင်တဲ့စိတ်တွေပေါက်နေတယ်တရားအပေါ်မှာမပြောဘူးဆိုဆရာဘုန်းကြီးအကဲခတ်လို့ရပြီ။ဩငါယောဂီကတော့တမသနာညာဖြစ်စည်းနေဆက်နေပြီမကြော်လွားနိုင်မှုဖြစ်နေတယ်။အဲလိုမကြော်လွားနိုင်တဲ့ပုဂ္ဂိုလ်တွေအမှတ်ကိုစိတ်စိတ်ကလေးမှတ်ဖို့တခါပြန်ပြောပြရတယ်။စိတ်စိတ်ကလေးမှတ်ပါရိုးရိုးသေးသေးရှုမှတ်ပါဒါလေးမကြမီကြော်လွားသွားပါလိမ့်မယ်။စိတ်ကိုတင်းထားပါဆိုရင်တင်းပြီးတော့မှတ်လိုက်ရင်တရက်ပါပဲ။တရက်လောက်မှလည်းကြော်သွားရောရိုးရိုးသေးသေးစစ်စစ်ဆက်ဆက်ကလေးမှတ်မှတ်တယ်နဲ့အဲ့ဒီအခြေအနေဆိုကနေကြော်သွားတယ်တရားဥစ္စာတို့နားလဲရမယ်ဟာအဲ့ဒါကိုစိတ်ပြဲပြီးတော့နေမကြော်နိုင်ဟိုဆရာဘုန်းကြီးတို့ကလည်းအားပေးဖို့လည်းလိုတာပေါ့နော်နားလဲလို့လည်းအားပေးဖို့လိုတယ်ဟောသိပြန်ခြင်းနေပြီမျက်နှာလေးကလည်းညိုလို့လူကလည်းနွမ်းနွမ်းလဲလဲလေးဖြစ်လို့ငိမ့်ငိမ့်မိုင်မိုင်လေးဖြစ်လို့ဆိုရင်သူတရားအပေါ်မှာမပြောတော့ဘူးဆိုရင်ကိုကအဲ့ဒါပြောပြရတယ်မဟုတ်သေးဘူးဒီညံဒီမှာဒီလိုလေးတွေးတက်ပါလေအဲ့လိုတွေးတဲ့အခါမျိုးမှာစိတ်အားမငယ်ပါနဲ့ဒီညံလေးကြော်တက်သွားတာနဲ့အခြေအနေကပြောင်းပြန်ဖြစ်သွားတယ်သူကဥဒိယပြညံရောက်တဲ့အခါကျတော့သူတခါတဲ့ကာယလဟုတာစိတ်တလဟုတာခန္ဓာကလည်းပေါ်ပါစိတ်တရားလည်းပေါ်ပါပြီးတော့ကာယမုဒ္ဒတာစိတ်တမုဒ္ဒတာလို့ဆိုတဲ့ခန္ဓာကလည်းနူးညံ့စိတ်တရားလည်းနူးညံ့ပြီးတော့အမတန်အေးချမ်းတာပဲအဲ့ဒီအချိန်ကြာတပြောင်းကလည်းချက်ချင်းပြောင်းပြန်ကြီးလို့ဖြစ်သွားတယ်သူကဥဒိယပညာဉာဏ်အနုပိုင်းပေါ့နော်အနုပိုင်းမှာကျင့်နေစရာတွေအားရစရာတွေပျော်ရွှင်စရာတွေအဲ့ဒီချိန်ညာယောဂီရဲ့ဟံပံကလည်းပြောင်းလဲလာတယ်။နည်းနည်းတက်ကြွလာတယ်။ကနာမငြိမ်မှုဖြစ်တတ်တယ်အဲ့ဒီချိန်ညာ။သူကအယံကိုသူ့မှာပျော်နေတဲ့စိတ်တွေလည်းပေါ်ပြီးတော့အယံကိုနေလို့ကောင်းစိတ်တွေလည်းနူးညံ့ပြီးတော့အကုန်လုံးနေလို့ကောင်းတယ်။ကာယလဟုတာစိတ်တလဟုတာဆိုတာဖြစ်တာပေါ့။ကာယမုဒ္ဒတာတို့စိတ်တမုဒ္ဒတာတို့ကာယကမညတာစိတ်တကမညတာအားခါတိုင်းတဏှာထိုင်တာဘာနှစ်ခါသုံးခါပြင်ရတယ်ခုတော့မပြင်ရတော့ဘူးတခါတည်းတောက်လျှောက်ထိုင်သွားနိုင်တယ်ခါတိုင်းကတဏှာထိုင်နေတဲ့ပုဂ္ဂိုလ်နှစ်နိုင်သုံးနိုင်ဘာမှအသာလေးထိုင်နိုင်သွားတယ်သူကခန့်ကြံ့သွားတယ်ခေါ်တယ်စိတ်ကောရုပ်ကောကျန်းမာသွားတယ်ပေါ့နော်ခွန်အားပြည့်သွားတယ်ခေါ်တာပေါ့ကာယကမ္မညတ္တစိတ်တကမ္မညတ္တခွန်အားတွေပြည့်ပြီးတော့တခါတည်းပြုံးပြုံးရှင်ရှင်နဲ့စိတ်မျက်နှာလေးကလည်းပြုံးပြီးကြည်လာတယ်အဲ့ဒီချိန်မှာတခါတည်းဘလောက်ရုပ်ဆိုးတဲ့လူဖြစ်ဖြစ်တဲ့အဲ့ဒီချိန်မှာသူ့မျက်နှာလေးကအင်တန်ကျက်တည်ရှိအတွင်းကကောင်းတာကိုစိတ်ကကြည်နေတော့ရုပ်ကလေးကလည်းကြည်ပြီးတော့အဲ့လိုဖြစ်တယ်အဲ့ဒီချိန်မျိုးကြတော့တရားတွေလည်းကြိုးစားပြီးတော့အားထုတ်လာတယ်သူကအနုပိုင်းလေးမှာပေါ့နော်ပညာတည်းမစင်ကြယ်သေးဘူးအဲ့ဒီချိန်မျိုးမှာကာယပါကုံညတာစိတ်တပါကုံညတာဒါတွေလည်းဖြစ်နေတာပေါ့လေ
Kaya bagunya da seka seka bagunya da sa chuan chen doa da lima doa da. Pauna bene sore ayunga le lulu popi ni da lulu kua lebe lulu be shuma ni ya da lulu bia ni be tainchi ni ya da lulu lue lai da tua ni tu sakriya da kuha tua tu le ban ni da lube kanza ni ya le. อ๋อตู้อลุตู้ลุ้งนี่จ๋าล่ะเว้ยกูอ่ะเบี้ยนี่ฉี่เนี่ยตะหลุตู้อ่ะเนี่ยตู้อลุลุ้งนี่แหละตู้เฉยๆตู้อเลจาตู้อ่ะตู้ลุ้งตัวลุ้งตัวลุ้งตัวเลยอลุลุเว้ยพ้องเนี่ยเป็นเลยสวยอายอนเลยอลุลุปอปี้ลุชุ่มัดแต่สึกเนี่ยเลยอลุลุเลยชุ่มัดลุอ๋อลวยไล่ตาสึกเนี่ยเลยเจนน่ะอายอนก็เลยเบ้มาไม่ปี้ไอ้นี่ลุผิดแต่ ไอ้ลูกเฉยนี่เขาเนี่ยจงลายไปสุดแล้วคุณธรรมดานั่นเนี่ยเบี้ยงเบี้ยนนี่ผิดไปแล้วเช่นนั้นมูลีอายามูลีผิดแล้วผิดแล้วได้ขั้นจะรู้สกัดเรียนเลี้ยงเจ้าเช่นเนาะเสียพงศ์นี่ก็เลยที่อาริชอบเช่นปีติเรียนเลี้ยงผิดลูกบ่เอริยานิสาไปแล้วสิกูเรียตัวเรียตะขาเรตมาดีนั่นไม่ผิดเช่นปงจีเชื่อเราไปนับปีเรียยาวตัวลูกเนาะ พยายามหาหนาดีเลยผัวลูกกูได้เลยนะตมีหน้าตาดีเช่นเช่นเลยเพี้ยลูกบ่เว็บผิวเส้นเจริญดีเว้ลูกตายาวหน้าเบี้ยวเว้ยเขาเนี่ยหนาดีเลยยาวเช่นเลยยาวลูกบ่ที่หนาดีเลยหน้าที่หนาดีเลยอาทูลูกบ่กูได้ยังจังนี้สาวบ่เนาะสักครั้งยี่ดีเพื่อนตุ้มยาวที่หนาดีห่อมีบ้ามองว่าเดียวเชียนผิวเบี้ยทำอยู่ดีทำอยู่อายุนั้นไม่ได้เท่าไหร่ ตมารีนไม่ได้ที่สวนอาโกมาเทงไหนเนี่ยข้าจะเอาเลยอะไรอะอภิมหาภาวะเด็กเป็นยังมาเส้นเจริญเด็กข้ามาเป็นยังดีกันอะไรเฉยมันเนี่ยเป็นยังดีกันไม่แต่อาเก่าเนี่ยแต่แกลูกกูเทียงอังปีติพิเศษเก่าเนี่ยปงยี่ดีกงลุงตัวใหญ่ตัวใหญ่ละปงยี่เก่ายี่ดีตัวมีอาพอเลยนับจีสุเลดแกไปยาพูนี่เรนี่อาลูลูปะ พยาสิริพุทธูรีนั่นเลยเด็กเก็บกูจะเชิงอ่ะอันนี้อยากพูดในเรื่องลูกเทนเซนเทนเดนชั่นชั่นเจ็บเจ็บตาตาตลอดตัวยาโรดาวิอะไรอยู่กูว่าเดียร์ลูกเทนเต้เข้าป่ามาละมาเข้าเตี๋ยวหูหน้าตาหน้าตมีตัวเดียร์เดียร์มาเข้าเตี๋ยวหูเนาะพยาดีเจ้าเนี่ยตัวเดียร์เลยเดียร์มาเข้าเตี๋ยวหูแต่ตมาดีนั่นไม่ขอรับบ่ ตมาดีอาเลชิลาเรคามาเป็นยังกันเลยมาเซนเจอร์มาเซนเจอร์ได้ก็จะรอตมาดีนั่นไม่ดีเว้ยลูกดีลูกตัวเบาๆอยู่แล้วถ้าเดียร์มาเข้าเตี๋ยวดูชัวอุมาบาลาถ้าดีเนี่ยเช่นนั้นนี่ลูกไม่เชื่อผู้ถ้าตมาดีนั่นไม่ดีเป็นยังมาเซนเจอร์ได้เป็นยังนั่นไม่ดีเว้ยเป็นยังนั่นไม่ดีมาเซนเจอร์ได้ผู้อุริยาบียนเนี่ยอนุบายมามาเซนเจอร์ได้ ตามตอนนั้นยันสุดแล้วอุดยาเบียนยันจะรับโยชน์เขาเลยจ้ายันเบียวกูเขาหน้าเบ้ใส่เทมาอากงลงตียาอาทุกข์จีไล่ขอนี่เราละใส่เทียนนี่เบ้ฮูรูเลงาไตตรงโอเมดูรูเลงาเบียวโอเมเอี่ยงเราบรูไม่เพี้ยมนี่ลูกใครยามาเบ้อะไรลมโยรีเพี้ยลาลาพอเลยกูนั่งเล็บเบ้แต่ขาดเสกกูเรียนสีบัวเรียเพี้ยปะเจ้าหนี้เรียสาวยิ่งตาจีเรียตีทาง แต่ท้ายเราไทยมียิ่งตาเศร้าเนี่ยตาเจ้าหน้าเข้าตัวเลยตัวยิ่งตาเศร้าลงมาปีเดียวดามโยรีเลยใส่เทมมาเพี้ยปวดแต่ก่อนเนาะแต่ขาดเลยยกีดีเทงนี่เลยยกีดีตียาดีพิอาเปอ่าแต่ขาดเลยตั้งนานยังด้วยตัวยกีดีอาพิอาลงมาปีอุตานยังเข้าตัวอีอันนี้ลุงโยรีเพี้ยแต่เด็กอันนี้เช่นมาจินเนสยาปีที่เพี้ยเสียอาญาเสียอันนี้เพี้ยแต่ตัว อันนี้มีอายุเพียงแต่ข้ามาชุ่มมามูเนมาอ่อนเทนัยมาชุ่มมามูเนมาจอลวานัยบุเชี่ยงมาไปบุคุณาเปียเรนามารูปาเปรสิดันยานเนี่ยพิสยาปริกหันยามมาไปนั่งเกเรปุ๊บอันนี้นั่นเลยเนี่ยนี่รอดาเลยเลยเนี่ยเอ็ดาเสบีมาชุ่มมาปุ๊บโซยอันเดียเส้นกุจายอตัวนั่นเนี่ย สิกูวิโรอันนี้สิกูน่ะมีอายุไล่ตัวไหนเนี่ยตัวอันนี้เชิงโยมาเสียพงศ์นี่สังเกตอาจารย์มาจากติชันก็ยุติเสียงน่าท่องวิโรเสียพงศ์นี่เปลี่ยนแปลงตัวตัวมันเต็มไล่นายาเมสุมาโมกุมยันเต็มไปยาเมอันนี้เชิงโยมา
ชุมมะมุมะลွတ်แต้มเนี่ยเต็มไปอ่ะมั้ยอลွတ်ถ่าญาเลยไอ้เฉยมาชุมมะนี่เลยลุเทนนี่ล่ะตัวมันสึกกูนี่ล่ะตลอดญาเลยป่ะชุมมะเตลุเทนนี่เลยเตียาลุเว้เทนนี่เลยไอ้ละเมียนนี่ล่ะตุ่ยนี่ล่ะเอาจีนแน่ปิ๊ดเตียาชุนี่ล่ะเว้ลุตั่วเทนนี่ล่ะไอ้ลุอมันก็เตียาชุนี่ล่ะบ่ฮู้เลยด่าสึกกูนี่ล่ะสิ้นซานี่ล่ะจั้นสิงนี่ล่ะอตุยเรมาเหมียวบิเปียวนี่ล่ะ ที่เช่นเนี่ยเนี่ยเมียนๆนี่ยงถั่วป่ามาไอ้นี่แท้ปุ๊บพี่แล้วก้าวเนี่ยญาณก็ยောက်มาอุทยาเปญญาอัญญ์บ้ายก็ยောက်ตัวเนี่ยล่ะพออัญญ์บ้ายยောက်ไปมาจันเนี่ยญาณนี่ยောက်ไหนล่ะเนาะแกน่าจะอู้ซู